Snow White နဲ့လူဘူးလေး9ယောက်တခါတော့ကတိုင်းပြည်တစ်ပြည်မှာ Snow White ဆိုတဲ့တိတ်ချစ်စရာကောင်းတဲ့မင်းသမီးလေးတစ်ပါးရှိတယ်။သူမကချောမောလှပပြီးမြရုံမှာကောက်ချစ်တဲ့ဘီမာကြီးတစ်ပါးဖြစ်တဲ့သူမရဲ့မိတွင်းနဲ့အတူရဲတိုက်ကြီးတစ်တိုက်မှာအတူနေထိုင်တယ်။ဘီမာကြီးက Snow White ကိုမနာလို့တင်းကျမစိတ်တိုင်းလုပ်ခဲ့တယ်။ဘီမာကြီးကနေတိုင်းကျင်းမှုတစ်ချက်ကိုကြည့်ပြီးမေးတယ်။နေရုံကကျင်းမှုရဲ့ဒီကဘာမတူကလာဆုံးလေလို့မေးလို့ရှိတယ်ဘီမာကြီးသားလေးအလားဆုံးပါကျင်းမုံကပြန်ဖြေလိုက်တယ်ဘီမာကြီးကကျင်းနဲ့သွားတယ်အဲ့ဒီချိန်မှာ Snow White ဟာသူမရဲ့အိမ်မှုကိစ္စတွေလုပ်ပြီးတော့ပလက်ထဲမှာခိုးလေးတွေနဲ့သူမိတ်ဆွေဖြစ်နေတယ်တနေ့တော့ Snow White ဟာတချင်းဆိုတန်းကိုအိမ်ရှိစံမင်းသားလေးတစ်ပါးကြားသွားတယ်နာလီခါသူမရဲ့ညုံငယ်ဖက်စားချင်းခံလိုက်ရတာပေါ့အဲ့ဒါကိုဘီမာကြီးကမြင်ပြီးစိတ်ဆိုးတယ်ဒီနောက်ဒီဘူကချီပူရဲ့ဒီကဘာမတူကအလားဆုံးလေဘီမာကြီးကလှတယ်သေးပေမဲ့ Snow White ကတော့ပိုလှလာပါတယ်လူမော်ချင်းပုံကြီးကဘီမာကြီးကိုပြန်ပြောလိုက်တယ်ဘီမာကြီးကဒေါသပိုထွက်သွားတယ်မုတ်ဆိုးကိုစိတ်ခေါ်လိုက်ဆုံး Snow White ကိုတတော်တဲ့ကိုခေါ်သွားပြီးတပ်ပြစ်လိုက်ပြီးသူမရဲ့အသေးနှလုံးကိုငါစီယူလာခဲ့ဒါပေမဲ့ဘီမာကြီး Snow White ကအိမ်ရှိစံမင်းသမီးလေးဖြစ်တာကြောင့်သူ့ကိုတတ်လို့မရပါဘူးတတ်ဆိုတဲ့ဌာနအမေကိုနာခံသောဟုတ်ကဲ့ပါဘီမာကြီးနောက်နေ့ကျတော့မူဆိုးကြီးက Snow White နဲ့အတူလမ်းလျှောက်ထွက်တယ်ဒါပေမဲ့သူမကရင်ချင်းသိမ့်မှုပြီးသဘောကောင်းလို့မူဆိုးကြီးကသူမကိုနာကျင်အောင်မလုပ်ရဘူးဒါကြောင့်ဘီမာကြီးကရဲ့အကျံကိုသူကမင်းသမီးလေးကိုစကားဖြင့်ဖွင့်ပြောလိုက်တယ်။အိုးကျင်နာတတ်တဲ့မင်းသမီးလေးရဲ့မိထွေးတော်ဖြစ်တဲ့ဘီမာကြီးကကျွန်တော်မျိုးကိုမင်းသမီးလေးကိုတောထဲခေါ်ရပြီးတော့မင်းသမီးကိုတတ်ပစ်ပြီးတော့အသေးနှလုံးကိုယူဆောင်လာခဲ့ပါတယ်။ကျွန်တော်မျိုးကမင်းသမီးလေးကိုမတက်ရတာကြောင့်ဝတ်သေးကောင်ရဲ့တရင်လုံးကိုယူရမှာမို့လို့ကြောင့်မင်းသမီးလေးခုမြင်မြပြေးပါတော့Snow White ကနောက်ကိုလှည့်မကြည့်တော့ပဲသူမကမောင်မဲတဲ့တတော်ကြီးထဲတယောက်ထဲကြောင်းလန့်စွာနဲ့ဖြတ်ပြေးသွားတယ်။သွားရင်နောက်ဆုံးမှာတော့ Snow White ကကွက်လက်လေးတစ်ခုစီရောက်လာတယ်။သူမကမြေကြီးပေါ်လဲကျပြီးငိုတယ်။ဟုတ်ပါလေလို့ Snow White ကတွေးတယ်။တတော်ထဲကတလိမ့်ဆန်လေးတွေကသူမကိုမေးကြည့်နေကြတယ်။သူတို့ကပုံးနေရကနေ Snow White ကိုနှစ်သိမ့်ဖို့တဖြည်းဖြည်းထွက်လာကြတယ်။သူတို့က Snow White ကိုမြင်တော့မျက်ရည်တွေစီးချတဲ့သူမကပြုံးလိုက်တယ်အားလုံးစင်ပြေသွားမှာပါတော်တယ်ဒီညမှာအိတ်ဆရာနေရလို့လေလို့သူမကပြောတယ်ငါကလေးတွေကတချို့ကလေချွန်တန်ပေးပြီးတော့သူကလို့နောက်ကနေ Snow White ကိုလိုက်တာကြိုက်နေတတော်တဲ့ကိုဖြတ်ပြီးသူတို့ကိုခေါ်သွားတယ်မကြခင် Snow White နဲ့တလိမ့်ဆန်လေးတွေကတဲ့အိမ်လေးတစ်လုံးရှည်ရောက်လာတယ်အင်္ဂလိပ်တွေပဲကော်ပီရုပ်လေးတွေနေတဲ့အတိုင်းပဲလို့ Snow White ကပြောတယ်သူမကအိမ်ထဲကိုချောင်းကြည့်တယ်အိမ်ထဲမှာလူတယောက်မှရှိကုန်မရဘူးလက်စည်းကန်ထဲမှာလည်းညစ်ပတ်နေရတယ်ပကံကြားတွေကလည်းညစ်ပတ်နေတာပဲပကံကြားတွေကလည်းအများကြီးပုံလာတယ်အိမ်လုံးဖုန်တက်နေတာပဲကလထိုင်တဲလေးခုနှလုံး Snow White ကတတိထားမိတယ်အဲ့ဒီအင်္ဂလိပ်ထဲမှာကလေးငယ်ထိုင်ကြတာမြင်မဲလို့ Snow White ကအထင်မြင်ယူစားလိုက်တယ်။သူကအမေမရှိဘူးထင်တယ်လို့ Snow White က Snow White တလိမ့်ဆန်လေးတွေကိုပြောတယ်။တဲလေးထဲရောက်တော့ Snow White ကကျန်းပြင်းလေးကိုပြည့်စည်လဲနေတော့တလိမ့်ဆန်လေးတွေကပကံစေးကြောကြတယ်။တိတ်မကြခင်မှာတအိမ်လုံးအစ်စ်တိုင်းကိုတောက်ပသွားတယ်အပေါ်ထက်ကိုကတင်လေးတစ်လေးခုနှလုံးကို Snow White တွေ့လိုက်ရတယ်ကတင်တစ်လုံးစီပေါ်မှာနမီလေးတွေထိုးထားတယ် Down Happy Cindy Doffy ကလေးရဲ့နမီလေးတွေကလည်းရီစာကောင်းတဲ့လို့ Snow White ကတအောင်ပြောတယ် Coffee Breast Food Sleepy ငါလည်းအမှန်လား
ရဲ့တန်းကြီးပြောပြီးတော့သူမကခရင်တက်တက်လေးတွေပေါ်မှာလှဲချပြီးအိပ်ပျော်သွားတယ်အဒီချိန်မှာလူဘူးလေး9ကလေး9ယောက်ကတတော်တွေကဖြတ်ပြီးလို့တင်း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  တချင်းလေးတွေလည်းဆိုပြီးတော့ဗောသူတို့ကတနေ့လုံးစိတ်လေးတွေစိတ်တူးတွေအပြေမှန်းပြပေါ်ခဲ့တော့သူတို့အိမ်ပြန်လာနေကြပြီသူတို့ရဲ့အိမ်ကိုတွေ့တွေ့ချင်းခြိလန်းတုတ်ခိုင်းရလိုက်တယ်သူကတခုတော့တခုရှိတယ်လို့မိခိုးကောင်းတိုင်တွေကမိခိုးတွေကလည်းတလူလူထွက်နေတာပဲတကားကလည်းဟောင်းလောင်းပွင့်နေတယ်အိုးအင်းထဲမှာတရားရှိနေရပဲငါတို့ဘယ်လိုကြမလဲသူတို့ဟာអော်လိုက်ကြတယ်သူတို့ကအိမ်ထဲဝင်ပြီးစူးစမ်းကြည့်တော့တအိမ်လုံးတန့်ပြန့်နေတာတွေကိုလန့်သွားတယ်အပေါ်တက်ကအတန်တပံကိုသူတို့တုတ်တရက်ကြားလိုက်ကြတယ်လူမှုလေး9ယောက်ကအပေါ်တက်ကိုလေကလေးပေါ်ချီဖို့ဝါလေးတက်ကြရင်သူတို့ကကတိပေါ်မှာမလေကလေးချင်းကောလို့သူချောင်းကြည့်တော့အိမ်နေတဲ့စနိုးဝိုက်ကိုတွေ့သွားကြတယ်အလူလီအမလေးတယောက်ပါလားလူဘူးလေးတယောက်ကပြောလိုက်တယ်အဒီအခိုက်စနိုးဝိုက်နိုးလာတယ်စနိုးဝိုက်ကသူမကိုစိုက်ကြည့်နေတဲ့လူဘူးလေး9ယောက်အံ့ဩသိမ်းလျှောက်တယ်သူဘာကသူ့ကိုစိုက်ကြည့်နေတဲ့လူဘူးလေး9ယောက်ကြည့်တယ်လူဘူးလေးတယောက်ကတော့စနိုးဝိုက်ကိုမေးလိုက်တယ်အိုးမင်းကလေးရေတင်ကဘယ်သူဘယ်မှာများလဲဘယ်ကနေလာလဲဆိုတာကိုပြောပြပါဦးကျမကမနေဖြူပါလူမေးစနိုးဝိုက်ကပြန်ဖြေလိုက်တယ်သူမရဲ့အဖြစ်အပျက်တွေကိုလူဘူးလေးတွေကိုပြောပြလိုက်တယ်သူတို့နဲ့အတူနေလို့ရမလားလို့စနိုးဝိုက်ကပြောလိုက်တယ်အဒီညစားပြီးတဲ့နောက်လူဘူးလေးတွေနဲ့စနိုးဝိုက်နဲ့အတူတီးမုတ်ကခုန်နေကြတယ်ကျော်လုံးတို့ဘီမာကြီးရဲ့ရုပ်မှာကောက်ကြည့်တဲ့အကြံစီကိုမေးလို့ဖြစ်သွားတာကိုရဲကြီးတိုင်းမှာဘီမာကြီးကစနိုးဝိုက်ကိုတတ်ရှင်နေသိမှမသိဘူးအဲ့ဒါမော်ချင်းမှုကိုမေးလိုက်ပါတယ်နေရောချီးဖို့ရဒီကဘာမသူကလာဆုံးလေအိုးဘီမာကြီးရတာလာတယ်ဆိုပေမဲ့တတော်ထဲကလူပူလေး9ယောက်နဲ့နေတဲ့စနိုးဝိုက်သားလေးအလားဆုံးပါတော်ပြီမဲ့သူ့ရဲ့အတိုင်းနှလုံးကငါစီကိုမဆိုးယူလာလေသူကဘလို့လုပ်ပြီးအသက်ရှင်နေဦးမလဲမဟုတ်ပါဘူးမုတ်ဆိုးကတော့ဘီမာကြီးကိုလဲစားလိုက်ပြီးတဲ့ထိနေအဲ့ဒါကဝတ်သေးကောင်ရဲ့အတိုင်းနှလုံးပဲကြီးမို့ကပြန်ဖြေလိုက်တဲ့ချိန်ဒီမှာကြီးကဒေါသကိုပေါက်သွားတယ်။သူမရဲ့အကြံတစ်ခုရသွားနန်းတော့အောက်ကိုလိုင်းကူတဲကိုသူမပြင်းစင်းသွားတဲ့သူမရဲ့မျက်ပညာတွေကိုတုံးပြီးလမ်းပေးစေတဲ့ခေါင်းကိုဖြေပြောင်းလိုက်တယ်။ရုပ်ဖန်ဆင်းသားပြီးတဲ့နောက်စနိုးဝိုက်ကိုကြေစာတိုက်ဖို့ပစ္စည်းရှာဖွေတယ်။အစိမ်းပါရဲ့ပန်းလေးတလုံးတွေ့နေ။အဲ့ရောစနိုးဝိုက်ရဒီမန်ဒီတို့လုံးကိုင်းလိုက်တဲ့ထောင်ရအဲ့ရောပြီးသူတေဝါလိုက်မယ်လို့မကြီးကအားရဝမ်းသာပြောလိုက်တယ်ဘီမော်ပြီးတော့လေတစီပေါ်တက်လူပူကလေးတွေရဲ့တဲ့အိမ်စီကိုဦးဒီကရေစီအတိုင်းလိုက်သွားတယ်နောက်နေ့မနက်ကျတော့စနိုးဝိုက်ကအလုပ်သွားလုံးမဲ့လူပူကလေးတွေကိုလှုပ်ဆက်တယ်ဘိုင်ကောင်းသွားနော်အင်းဒီကိုဘသူမှပေးမဝင်နဲ့လို့ကပီကစနိုးဝိုက်ကိုတတိပေးတယ်ပြီးတော့လူဘူးလေးတွေကစိတ်တွေစီးတဲ့ချီတက်သွားကြတယ်ဒီမာကြီးကထောက်ခါသွားတယ်တဲဒီလေးစဒီမာကြီးကရှောက်လိုက်ဒီအဖွားကိုစနိုးဝိုက်မြင်တဲ့အခါသူမကမကြောက်ဘူးအဖွားကြီးကိုတနာမိရဲ့အကြည့်ထိုင်အဖွားကြီးရဲ့ချင်းနာလေးကအရသာရှိပုံရတဲ့ပန်းကြီးကိုစနိုးဝိုက်ကတွေ့သွားတယ်နီးလေးအဖွားရဲ့ပန်းလေးတလုံးလုံးနီးကြည့်ချင်လားလို့ဒီမာကြီးကမေးတယ်။နောက်လေးတွေကစနိုးဝိုက်ကိုတတိပေးဖို့ကြိုးစားပေမဲ့သူမကမရင်းနေဒေသီဟန်ဆောင်ထားတဲ့ဘီမာကြီးမှစနိုးဝိုက်ကမသိဘူး။စနိုးဝိုက်ကအဖိတ်ပါတဲ့တန်တီကိုယူပြီးကတ်ထားတယ်။သူမရဲ့ချင်းပဲသူမကျဲမိဖို့ပေါ်ကြသွားတယ်။လူပူကလေးတွေကအိမ်ကိုပြန်ပြေးလာတော့ကြက်ဒါပေမဲ့သူတို့နောက်ကျသွားတယ်အစိပ်ပန်းကြီးကစနိုးဝိုက်ကိုအိမ်မောကျသွားစေတယ်။ထွက်ပြေးသွားတဲ့
ဒီမာကြီးကိုဘူးလေးခုနှစ်ယောက်ကမြင်လိုက်တယ်သူတို့ကသူဘီမာကြီးကိုလိုက်ခံကြရင်ဘီမာကြီးကကြောက်ကဘာကိုပိုင်းချော်လဲကြပြီးတော့စနိုးဝိုင်းရဲ့တတော်ထဲမှာခေါင်းလောင်းလေးတစ်လုံးဖြုတ်လာကြတယ်သူတို့ကကြေကွဲမှန်ခေါင်းလောင်းလေးဖြုတ်လာကြတယ်သူကကြေကွဲစနိုးဝိုင်းရဲ့ယူကလောင်းနေရောမြောက်ဆောင်းကြတယ်အကြီးကြတော့ရဲလိုက်ရဲကစနိုးဝိုင်းရဲ့တချင်းသူကြားဘူးတယ်မအေးတဲ့မင်းသားရဲ့အဒီနာမြင်းစီတံကိုကြော်လိုက်မင်းသားကစနိုးဝိုင်းကိုမြင်တော့သူမရဲ့သူ့ရဲ့အချစ်စင်နာကြီးသွားပြီးကြီးပြီးရဲမင်းသမီးကစနိုးဝိုင်းရဲ့ဘီမာသူထောက်ပြီးနမ်းလိုက်တယ်စနိုးဝိုင်းရဲ့ချင်းပြန်နိုးလာပြီးစဉ်းစားတော့ချိန်စားပြီးသွားတယ်စနိုးဝိုင်းကလူလေးကို Wow yeah အားလုံးကြည့်သူတင်လာပြောပြီးတော့သူတို့ကတယောက်ချင်းစီကစနိုးဝိုင်းကိုနမ်းပြီးမင်းသားလေးနဲ့မြင်းသူစီကထာဝရပျော်ရှင်သားတယ်သူတို့နှစ်ဦးကထာဝရပျော်ရှင်သားရပါတယ်ကွယ်